ပူရာဆက်တာတွေစားပြီးတော့ဘိုင်းနာဘိုင်းအောင်နာအစာရင်အနာဖြစ်တာအစာလွန်ပြီးတော့ဘိုင်းနာဘိုင်းအောင်နာတွေကိုဖြစ်စေတဲ့အဓိကအကြောင်းရင်းကတော့ဒီအစာရင်ထဲမှာအစာချေအက်စစ်ကတာမန်ထက်များပြီးတော့ကျွန်တော်ရဲ့အစာရင်နေရန်ကိုပြန်ပြီးတော့စားလိုက်တဲ့အတွက်နောက်ဆက်တွဲအနေနဲ့ကျွန်တော်အစာရင်နာဖြစ်ပြီးတော့ဘိုင်းနာဘိုင်းအောင်နာတွေဖြစ်လာရတာပါဒီတော့ဓာတ်တွေကိုတက်တာဖို့အတွက်ဆိုရင်ကျွန်တော်ဒီအစာရင်ထဲမှာရှင်းနေပြတာအစာချေအက်စစ်တွေကိုရှင်းပြဖို့အတွက်လိုအပ်သလိုအစာရင်ကနေပြီးတော့နောက်ထပ်အစာချေအက်စစ်တွေအများကြီးမထုံးမိဖို့ဟန်တာပေးဖို့လည်းလိုအပ်ပါတယ်ခင်ဗျာဒီဘိုင်းနာဘိုင်းအောင်နာတွေအစာရင်အနာဖြစ်လာတွေအတွက်ပေးလို့ရှိတဲ့ဆေးကိုအကြံပြုအဖြစ်နှမျိုးခွဲခြားလို့ရပါတယ်ပထမတစ်မျိုးကတော့ကျွန်တော်အစာရင်ထဲမှာရှင်းနေပြတာပိုရှင်နေတဲ့အစာချေအက်စစ်တွေကိုရှင်းပြပေးနိုင်တဲ့ဆေးတွေပါသူတို့ကိုအန်တက်စစ်လို့လည်းခေါ်ကြပါတယ်ခင်ဗျာအန်တက်စစ်ဆိုတာကတော့ဒီအစာရင်ထဲမှာပိုရှင်နေတဲ့အက်စစ်တွေကိုခြေဖြတ်ပေးနိုင်တဲ့ base အပျော့စားလေးတွေပဲဖြစ်ပါတယ်ခင်ဗျာသူတို့ကတော့မက်ဂနီဆီယမ်ကွန်ပေါင်းတွေကယ်လ်ဆီယမ်ကွန်ပေါင်းတွေနဲ့အလူမီနီယမ်ကွန်ပေါင်းတွေပဲဖြစ်ပါတယ်ခင်ဗျာသူကဒီဘိုင်းနာဘိုင်းအောင်နာတွေအစာရင်အနာဖြစ်တာ GOD နဲ့အာဆာလို့ခေါ်တဲ့ဥတိန်ဥမှာအနာဖြစ်တာတွေအတွက်ကုသတဲ့နေရာမှာလည်းအသုံးပြုပါတယ်ခင်ဗျာကျွန်တော်တို့လေနာပျောက်ဆေးလို့ခေါ်တဲ့ anti flagellant ဆေးမျိုးစားတွေထဲမှာလည်းဒီ antacid တွေပါဝင်နေပါတယ်ခင်ဗျာဒီဆေးတွေကတော့ကျွန်တော်လေပွားတာလေထိုးလေအောင်ဖြစ်တာလေကျင်တတ်တာစားရတွေကိုကုသတဲ့နေရာမှာအသုံးပြုပါတယ်ခင်ဗျာဒီ antacid တွေကိုအများအားဖြင့်ဝါးစားလို့ရတဲ့ဆေးပြားတွေအနေနဲ့လာလေးရှိပါတယ်ကျွန်တော်တစ်ခါဝါးရင်တစ်ပြားတို့မို့နှစ်ပြားတဲ့ကို၃ချိန်အနေနဲ့၄ချိန်အထိဆံဝင်ရင်းညွန်ရချက်အတိုင်းဝါးစားနိုင်ပါတယ်ခင်ဗျာဒုတိယဆေးအမျိုးစားကတော့အစာရင်ကနေပြီးတော့နောက်ထပ် acid အသစ်တွေရဲ့ထုတ်လွှတ်မှုကိုရှော့ချပေးနိုင်တဲ့ဆေးဝါးတွေပါအဓိကအားဖြင့် H2 blocker နဲ့ PPI လို့အတူတူခေါ်တဲ့ proton pump inhibitor တွေပဲဖြစ်ပါတယ်ခင်ဗျာ H2 blocker တွေကတော့ကျွန်တော်တို့ ranitidin, cimetidin စသဖြင့်ရှိပြီးတော့ကျွန်တော် PPI လို့အတူတူခေါ်တဲ့ proton pump inhibitor တွေကတော့ omeprazole, pantoprazole, lansoprazole စတဲ့ဆေးတွေပဲဖြစ်ပါတယ်ခင်ဗျာဒီ H2 blocker ဆိုတာလွယ်ပြောရင်တော့ကျွန်တော်အစာရင်တွင်းမှာရှိတဲ့ H2 လို့ခေါ်တဲ့အစာချေ acid ကိုထုတ်လို့တဲ့အပေါက်ငယ်လေးတွေကိုတွားပြီးတော့ပိတ်တဲ့ဆေးမျိုးစားပဲဖြစ်ပါတယ်ခင်ဗျာအလားတူပဲကျွန်တော် proton pump inhibitor ကလည်းအစာရင်အတွင်း acid ထုတ်လို့ပေးတဲ့နေရာမှာအဓိကပါဝင်တဲ့ဒီ proton pump ကိုတွားပြီးတော့ပိတ်ဆို့တဲ့ဆေးမျိုးစားတွေပဲဖြစ်ပါတယ်ခင်ဗျာH2 blocker တွေကဒီအစာရင်ကနေပြီးတော့ acid ထုတ်လွှတ်မှုတွေကို80ရာခိုင်နှုန်းအထိရှော့ချပေးနိုင်ပြီးတော့ PPI တွေကတော့အစာချေ acid ထုတ်လွှတ်မှုကို80ရာနေပြီးတော့90ရာခိုင်နှုန်းအထိရှော့ချပေးနိုင်ပါတယ်ခင်ဗျာဒီဆေးနှမျိုးလုံးကတော့ကျွန်တော်အကြောင်းရင်းအမျိုးမျိုးအကြောင်းမျိုးအစာရင်အနာဖြစ်တာဥတိန်ဥမှာအနာဖြစ်တာကျွန်တော်အစာရင်အချင်းရင်ပြန်တက်တာအစာရင်မျိုးပြွန်ရောင်ရဲတာစားတဲ့ရောဂါတွေကိုတတ်တာဖို့အတွက်ကုသတဲ့နေရာမှာအသုံးပြုတဲ့ဆေးဝါးတွေပဲဖြစ်ပါတယ်ခင်ဗျာ PPI ဟာအစာရင်အနာဖြစ်တာကို၄ဘက်အတွင်းမှာတတ်တာစီနေပြီးတော့ TH2 blocker ကတော့အစာရင်အနာဖြစ်တာကို၆ဘက်ကနေပြီးတော့၈ဘက်အတွင်းမှာတတ်တာစီနေပါလေခင်ဗျာဒီ PPI က H2 blocker ထဲပို့ပြီးတော့ထိရောက်နိုင်တယ်ဆိုပေမဲ့သူကဆိုးကျိုးလဲပို့ပြီးတော့များနိုင်ချေရှိပါတယ်ဥပမာ PPI ကိုကျွန်တော်ရေရှည်အနေနဲ့ညှစ်ချပြီးတော့တောက်သုံးတဲ့လူတွေမှာဆိုရင်သူရဲ့အစာရင်ထဲမှာ acid ထုတ်လွှတ်မှုကမရှိတဲ့လောက်နေတဲ့အတွက်ကြောင့်မလို့ဒီအစာရင်ထဲမှာ bacteria ပိုးတွေကလွယ်လွယ်နဲ့ပို့ပြီးတော့ပတ်ပွားလာနိုင်ပြီးတော့အဲ့ဒီ bacteria ပိုးတွေကနေ nitrosamines လို့ခေါ်တဲ့ဒီအစာရင်ကင်းစာကိုဖိစိနိုင်တဲ့ပစ္စည်းတွေထုတ်ရများလာတဲ့အခါမှာဆိုရင်ကျွန်တော်နောက်ဆက်တွဲအနေနဲ့အစာရင်ကင်းစာကိုဖိနိုင်ချေပို့ပြီးတော့များစီနိုင်ပါလေခင်ဗျာဒီ PPI နဲ့ H2 blocker ရဲ့တခြားဆိုးကျိုးတွေကတော့ကျွန်တော်တို့ဝမ်းလျှောတာဝမ်းချုပ်တာပြုတ်အန်တာမူးဝေတာဒီလိုလူတွေမှာဆိုရင်ကျွန်တော်ခေါင်းကိုက်တာမျိုးလည်းဖြစ်လာနိုင်ပါလေခင်ဗျာအစာရင်အနာကိုဖိစေတဲ့အဓိကအကြောင်းရင်းတွေကတော့ကျွန်တော် H pylori လို့ခေါ်တဲ့ bacteria ကြောင့်ဖြစ်နိုင်ပြီးတော့ကိုက်ခဲပြောက်ဆေးတွေကိုရေရှည်အနေနဲ့တောက်တွန်းတဲ့လူတွေမှာဆိုရင်လည်းဒီအစာရင်အနာဖြစ်နိုင်ချေများပါတယ်ပြီးတော့အပူဆက်စားတာဆိတ်ဖိစီးမှုများလာတာအရက်လွန်ကျွန်းတောက်တာစားရတွေကလည်းကျွန်တော်ဒီအစာရင်အနာဖြစ်တာကိုပို့ပြီးတော့ဆိုးဝါးလာစေနိုင်ပါတယ်ခင်ဗျာအဲဒီ H pylori ပိုးကြောင့်လို့ကျွန်တော်အစာရင်အနာဖြစ်ရတယ်ဆိုရင်တော့ကျွန်တော် metronidazole, amoxicillin, clarithromycin စတဲ့ပိုးတဲ့ဆေးတွေကိုဆံဝင်ရဲ့ညွန်ရချက်အတိုင်းကျွန်တော်ဆေးပက်လန်အောင်တောက်ပေးရမှာဖြစ်ပါတယ်တကယ်လို့ဒီပိုးတဲ့ဆေးတွေကိုကျွန်တော်ဆံဝင်ရဲ့ညွန်ရချက်အတိုင်းဆေးပက်လန်အောင်တတိယချက်မတောက်ဘူးဆိုရင်ဒီ H pylori ပိုးတွေကလည်းမတည်တဲ့အပြင်သူကဆေးရင်ပြီးတော့ကျွန်တော်နောက်ပိုင်းမှာပို့ပြီးတော့ကုသရခတ်ပြီးတော့အစာရင်အနာလည်းမကြာခဏပြန်ပြီးတော့ဖြစ်တတ်ပါတယ်ခင်ဗျာဒီတော့အစာရင်ရောင်ရမ်းတာနဲ့အစာရင်အနာမဖြစ်အောင်ဘယ်လိုမျိုးကာကွယ်ရမလဲပေါ့နော်ပထမအဆုံးကျွန်တော်ရဲ့စားသောက်မှုပုံစံနဲ့ဒီအစားအသောက်တွေကိုဆင်ခြင်ရမှာဖြစ်ပါတယ်ကျွန်တော်အရင်ဆက်တဲ့အစားအစာတွေကိုမကြာခဏစားတာမျိုးကိုရှောင်ရပါမယ်ခင်ဗျာပြီးတော့အစီများတဲ့အစားအစာတွေအကြော်လော်တွေကိုလျှော့စားပါမယ်ခင်ဗျာကော်ဖီလက်ဖက်ရည်ကိုလာစားတွေကိုလျှော့သားပါမယ်ခင်ဗျာပြီးတော့အစားစားတဲ့အခါမှာဆိုရင်လည်းကျွန်တော်တစ်ခါတည်းအများကြီးစားရတဲ့စားရင်နည်းနည်းချင်းစီနဲ့အချိန်ကြီးမင်းများခွဲပြီးတော့စားတာမျိုးပြုလုပ်သင့်ပါတယ်အစားစားပြီးတဲ့အခါမှာဆိုရင်လည်းကျွန်တော်ချက်ချင်းလဲလျောင်းတာမျိုးမပြုလုပ်သင့်ပါဘူးခင်ဗျာကိုက်ခဲပြောက်ဆေးတွေကိုလည်းကျွန်တော်ဆံဝင်ရည်ညွန်ရချက်မဟုတ်ပဲနဲ့မိမိကိုယ်တိုင်မလိုအပ်ဘဲနဲ့တောက်သုံးတာမျိုးရှောင်ကြဉ်ရပါမယ်ခင်ဗျာပြီးတော့ဆေးဖိစီးမှုကိုတတ်နိုင်နေမှာရှော့ချပြီးတော့နေထိုင်ပါဆေးလေးဖြတ်ပါအရက်လွန်ကျွန်းတောက်တာမျိုးကိုရှောင်ကြဉ်ပါခင်ဗျာနောက်ဆုံးဒီအစာရင်အနာနဲ့အစာရင်ရောင်ရမ်းတာကိုဘယ်လိုမျိုးကုသရမှာလဲပေါ့နော်အပေါ်ကပြောခဲ့တဲ့အစာရင်ဆေးအပြင်ကျွန်တော်လိုအပ်တယ်ဆိုရင်လည်းပိုတက်ဆေးကိုတောက်အောင်မှာဖြစ်ပါတယ်ဒါတွေအပြင်ကျွန်တော်အစာရင်နိုင်ရည်ကိုကာကွယ်ပေးနိုင်တဲ့ဒီအကြည့်ရွှဲတွေကိုပို့ပြီးတော့ထွက်စီနိုင်တဲ့ဆေးတွေကိုလည်းတောက်တောင်းအောင်မှာဖြစ်ပါတယ်ဒီဆေးတွေကိုဆံဝင်ရည်ညွန်ကြားချက်အတိုင်းတောက်သုံးပြီးတော့ကျွန်တော်ဒီဘိုင်းနာတာဘိုင်းအောင်တဲ့လက္ခဏာတွေကမတက်တာပဲနဲ့ပို့ပြီးတော့ဆိုးလာတာတွေးဝန်းသွားတာမျိုးပါဖြစ်လာမယ်ဆိုရင်ကျွန်တော်အစာရင်မှန်မြောင်းကြည့်တာခွဲဆက်ကုသမှုပြုလုပ်ဖို့အတွက်လည်းလိုအပ်လာနိုင်ပါတယ်ခင်ဗျာ